မင်္ဂလာပါရှင်ဒီတစ်ပတ်မှာတော့လူငယ်နဲ့တန်ဖိုးဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးပါရစီလူတစ်ယောက်ဟာတန်ဖိုးရှိတဲ့လူလားလူတစ်ယောက်ဟာတန်ဖိုးမရှိတဲ့လူလားအဲ့လိုဆိုတာကိုအဲ့ဒီသူရဲ့လောရက်တွေအားနေသိရှိနိုင်တယ်လူတစ်ယောက်ရဲ့လောရက်တွေမကောင်းရင်တန်ဖိုးမရှိတဲ့လူဖြစ်တယ်ဥပမာမိဘတွေကိုကျေးဇူးဆက်တဲ့လောရက်တွေပြုမှုတဲ့သားသမီးဟာတန်ဖိုးရှိတဲ့သားသမီးတွေဖြစ်ပါတယ်မိဘတွေအပေါ်မှာကျေးဇူးကန်းတဲ့လောရက်တွေပြုမှုတဲ့သားသမီးဟာတန်ဖိုးမရှိတဲ့သားသမီးတွေဖြစ်ပါလေလောကကြီးကိုအကျိုးပြုတဲ့လောရက်တွေပြုမှုတဲ့လူတစ်ယောက်ဟာလောကကြီးအတွက်တန်ဖိုးရှိတဲ့လူသားဖြစ်တယ်လောကကြီးအတွက်စိုးကျိုးတွေသာဖြစ်စေတဲ့လောရက်တွေပဲပြုမှုတဲ့လူတစ်ယောက်ဟာလောကကြီးအတွက်တန်ဖိုးမရှိအသုံးမဝင်တဲ့လူသားဖြစ်ပါလေလူငယ်လူရွယ်ဆိုတဲ့အထိတ်ပဲဟာပေါ်ပါသွားလက်ပြီးဖြစ်ချင်တဲ့အရာပုံဖော်နိုင်တဲ့အရွယ်ဖြစ်ပါလေတင်ယောမှန်ကန်တဲ့လူငယ်လူရွယ်တယောက်ဖြစ်ရဲ့လားမှန်ကန်တဲ့လူငယ်လူရွယ်ဆိုတာယူသားမှုရှိတဲ့လူငယ်ကျူးစားမှုရှိတဲ့လူငယ်ဘဝတက်လန်းအတွက်ပညာကိုကျူးစားသင်ယူနေတဲ့လူငယ်အချိန်ကိုအကျိုးရှိရှိသုံးတတ်တဲ့လူငယ်စိတ်ဓာတ်ခွန်အားအပြည့်နဲ့ဤရတိုင်းကိုဖြတ်သန်းနေတဲ့လူငယ်တွေဖြစ်ပါတယ်တချို့လူငယ်လေးတွေဟာအပြောအပါတိတ်မတ်ကြတော့အပြောကနေအပြတ်သဘောဆောင်သွားကြတယ်တချို့ကြတော့လေသူတို့ရဲ့ငယ်ရွယ်တဲ့အချိန်ကိုအရက်ဆိုင်ဘီယာဆိုင်စသဖြင့်အကျိုးမရှိတဲ့နေရာအများစုမှာဖြုံးပစ်နေကြတယ်။တန်ဖိုးမရှိတဲ့လူငယ်တွေများလာခြင်းဟာလေလောကကြီးအတွက်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုပါပဲ။လူငယ်လူရွယ်ဆိုတဲ့အရွယ်ဟာအမြဲတမ်းနေရမှာမဟုတ်ဘူး။ဒါကိုမေ့နေကြတဲ့လူငယ်အများစုဟာသူတို့ရဲ့အန္တကြီးသူတို့ရဲ့တန်ဖိုးတွေကိုဖြုံးတီးနေကြတယ်။နေ့တစ်နေ့ဟာ24နာရီရှိတော့လေ3ပုံ2ပုံဟာအကျိုးမရှိတဲ့အရာတွေပေါ်မှာပဲကုံဆုံးကြတယ်။ဥပမာကျမတို့ဟာမနက်ကနေညနေအထိဖုန်းသုံးချိန်ဟာအနည်းဆုံး၄နာရီရှိပါရီ။နေ့တစ်နေ့အတွက်အဲ့ဒီ၄နာရီဖုန်းသုံးချိန်ဟာအကျိုးရှိတဲ့အရာတွေပေါ်မှာကနည်းနည်းအကျိုးမရှိတဲ့အရာတွေပေါ်မှာပဲအသုံးပြုကြတယ်။တန်ဖိုးရှိတဲ့လူငယ်တယောက်ကိုဘယ်သူမှတန်ဖိုးချလို့မရပါဘူး။ဥပမာပစံတထောင်နဲ့တရွက်ကိုလမ်းမှာချထားရင်ပဲဖြစ်ဖြစ်လူတွေကခြိတော့နေအဲ့ဒီပစံကိုနင်းချင်ရင်ဖြစ်ဖြစ်ပစံတထောင်ဆိုတဲ့တံပိုးဟာမပြတ်ပါဘူးတံပိုးရှိတဲ့လူငယ်ဟာဗရံများမှန်ရင်နုံမနစ်တလို့ဘသူတွေနှိမ်ချပါစေဂုံရောင်ဟာဘတော့မှမမေးမိန်တတ်ပါဘူးတချို့လူငယ်တွေဟာအရွယ်ကသာငယ်တော်လဲစိတ်ဓာတ်တွေဟာခက်ထန်ကြမ်းကြုံနေကြတယ်အရက်တမစေတမစသဖြင့်ဘဝကိုအကျိုးမရှိတဲ့အရာတွေအတွက်ပဲကုံဆုံးရင်တံမိုးမရှိတဲ့လူငယ်ဖြစ်နေကြတယ်။အဲ့ဒီလူငယ်တွေကအများကပြစ်တင်ရှုံချခြင်းခံရတယ်။ဘဝကိုတင်ငယ်စွာဖြတ်တန်းကြရင်ဘဝရဲ့အတိတ်ပဲပါပျောက်နေတဲ့လူငယ်တွေဖြစ်နေကြရတယ်။ဒါကြောင့်ကောင်းတာတွေလုပ်နေတဲ့လူငယ်ဟာမကောင်းတာတွေလုပ်နေတဲ့လူငယ်ထက်တာတလို့တံမိုးရှိတဲ့လူငယ်ဟာတံမိုးမရှိတဲ့လူငယ်ထက်အများကြီးတာပါလေ။တံမိုးရှိတဲ့လူငယ်များအဖြစ်လောကကြီးထဲမှာဖြတ်တန်းကြရအောင်နော်။